จะพิซซ่าซ่าเนี่ยปုံติน่ะมะเนี่ยซ่าเนี่ยจ้องหยายเนี่ยซอกขွက်จี้ยาเลยก็ไม่တွေ့တယ်တွေ့တယ်ဒီဟိုဟာอินเทอร์วิวကြီးရယ်လက်တိမှာပဲเนาะပြောဆောက်ခွက်ကြီးရဆိုတော့อ๋อไอ้ตู้ကိုငါမျက်နှာသူซอกขွက်လို့မြင်တယ်ကိုမတစမမှာဘာမှလုံးမခံလိုက်ရတာသူပစက်နဲ့ပြောပြီးသူကသူတနာရီထားပြီးသူကသူငရဲကြီးပြီးတော့သူကသူပူလောင်နေတာတနာတော့တနာသေးရယ်အဲ့လိုမျိုးစိတ်နဲ့သာထားပြီးလိုက် อ่ะคุณน่ะပြောတယ်ပဲလုံးဝနှစ်ကလေးဘာမှမယူနေသူပြောတာသူအကူသူပဲတခါတော့ကိုဟုတ်မနေဘူးသူတို့ပြောသမျှစကလုံးဒီအာနေကိုငါဘာလှုပ်ချင်နေညာလှုပ်ချင်နေပြောကြတယ်မလားတကယ်လှုပ်ချင်နေလို့သာအော်နေတနာလိုက်တာငါလှုပ်ချင်နေတာဝေးရနေသူ့မှာတော်တော်ကြီးကိုလေတစက်စက်တော့အောင်သူဘယ်လိုခံစားနေရမလဲပေါ့နော်ကိုမတစမမှာဘာမှလုံးမခံလိုက်ရတာသူပစက်နဲ့ပြောပြီးသူကသူတနာရီထားပြီးသူကသူငရဲကြီးပြီးတော့သူကသူပူလောင
ဆိုတော့ဟိုကကို့မှာအရာလုံးပြည့်စုံပြီလို့ပေါ့သူကအဝေးကနေတော့အနီးရောင်မရသေးဘူးအဝေးကနေရောင်တော်တော်ကြိုက်နေတယ်ဆိုတော့တနာလိုက်တာဆိုတာမျိုးပြောလိုက်ရအရင်ရတာရှိရပဲအေးဆေးပဲလုံးဝဘာမှကောင်းလည်းမထက်နဲ့လွတ်ထားလိုက်เนาะအဲ့တော့အဓိကတော့ကို့ကိုအမြင်ကောင်းအောင်နေမယ်သူများဘလိုမျိုးလေပဲတိုက်တိုက်တုံးနဲ့လည်းရိုက်ရိုက်ဓာတ်နဲ့လည်းထွန်းထွန်းဘာဒီနဲ့ပဲလာပြီးချင်းချောက်ချင်းချောက်ပြီးပြောဆိုပြီးတော့နမကျော်သားကျော်မရကျော်ပြောပြောကိုကောင်းနေပြီရတယ်ကိုပတ်ဝန်းကျင်တည်ရဲ့ကိုကူကိုတည်ရဲ့အထီးကကိုလိပြာကိုလုံးမို့အရေးကြီးရဲ့ဒါကတော့အဲ့လိုပဲဖြတ်တန်းတယ်အဲ့ဒီအတွက်စိတ်အနှောက်အယှက်အဖြစ်မခံဘူးသူတို့ရဲ့စကားကိုကိုစိတ်နှောက်အယှက်ဖြစ်သွားတယ်ဆိုသူတို့ပျော်တယ်လीဟုတ်တယ်မလားသူတို့လုံးဝပေးမပျော်နဲ့တနာပဲတနာနေသူတို့ကကိုအဲ့လိုပြောတဲ့လို့လေအာနင်းကငါအဲ့လိုပြောစီရလားဘာဖြစ်တယ်ညာဖြစ်တယ်ပြန်ရင်ပျော်ပိုးတော့ပျော်သေးတယ်အထီးကသူကကိုစကားပြောစီချင်တာလीသိတယ်မလားအရင်တခုဆိုရင်ဟိုမက်ဆေ့ဘောက်မှာလာပြောတယ်စကားမပြောအားလို့မပြန်ပြဘူးနင်းကမာနကြီးရလားဘာဖြစ်ညာဖြစ်တယ်ဆိုလို့ရှိရင်လေဟဲ့ငါမာနမကြီးပါဘူးဆိုပြန်သွားရှင်းပြနေရတဲ့အချိန်မှာ तू ကကိုနဲ့ဟီးဟီးအမှန်တော့လည်းစပြန်တာလိုချင်လို့တဲ့အဲအဲ့လိုလုပ်နေတဲ့သူကရှိသေးရဲ့ပေါ့နော်အဲ့လိုအဲ့လိုအဲ့လိုလုပ်စီချင်လို့ဆိုတော့ကိုကတခုခုဆိုဘာဖြစ်ပြန် response သွားလုပ်လိုက်တာမှာ तू အဖက်လို့ရကြသွားတယ်သူပြောကဂျိုးနတ်သွားတယ်ကွာသူပျော်သွားတယ်အဲ့လိုပျော်ရွှင်မှုမျိုး sorry ပဲလုံးဝမပေးဘူး neglect လုပ်ထားလိုက် it's even ကိုကောင်းကောင်းမြည်ဟုတ်တယ်မလားဟုတ်ကဲ့ comment တွေ့ရောကျော်သွားလားဘယ် comment တွေပုံမှန်ပြောပါလဲဟိုမနေ့ကဆိုလို့ရှိရင်တက် pizza စားတဲ့ပုံတင်တာမနေ့ကစားနေကြောင်းကိုရရင်ဆောက်ခွက်ကြည့်ရတယ် comment တွေ့တယ်တွေ့တယ်ဒီဟိုဟာ interview ကြည့်ရင်လည်းသိမှာပဲเนาะပြောဆောက်ခွက်ကြည့်ရဆိုတော့အော်အေးသူငါမျက်နှာကသူဆောက်ခွက်လို့မြင်တယ်ဘာပဲခွက်ခွက်ကိုမျက်နှာကပြောင်းလဲမသွားဘူးခုနကပြောသလို stay on the elephant အရင်လှနေသေးပဲပေါ့เนาะသူအဲ့လို comment ကြီးလေးတစ်ချိန်မှာပုံနဲ့အပြုံးနေတယ်မျက်နှာမဲ့သွားတာဆမမရှိဘူးမပြောင်းလဲဘူးအဲ့တော့ရေးကိစ္စမရှိဘူးပေးကြည့်ထားတယ်ဒိန်းထားတယ်ကြော်ကတစ်ခါကျရင်ဖတ်ပြီးရည်ကျင်တယ်တစ်ခါကျရင်ရည်ကျင်တာရှိရင်ရည်လိုက်တယ်အဲ့မဲ့တော်ကြီးအဲ့လိုအောက်လုံးကြီးရေးပြီးတော့တာကြောင့်များကြောရွံ့စရာကောင်းတဲ့စကလုံးမျိုးရေးထားရင်တော့ပေါ့နော်သူများမသိတော့တာရှိရင်တော့ထဖြတ်လိုက်တယ်ဖြတ်လိုက်တာဘာမှမကပ်ဘူးလေသူဒလိဆိုပြီးသွားရဟာဟုတ်တယ်မလားနော်သူစာတကြောင်ကြီးရတော့ကိုယ့်ထက်ဘေးပို့ကုန်မယ်ကိုယ်တလိကဘေးသိမ့်မကုန်အဲ့တော့သူများတို့ကအကုသိုလ်ကြီးပွားမှာဆိုလို့ထက်လို့စိတ်မထားတတ်တဲ့လူတွေထက်ကိုချစ်တဲ့ပြိသက်တွေမိသားစုကမြင်မကောင်းမှဆိုရင်ထဖြတ်လိုက်တယ်အမှန်တော့ဘာမှမခံစားရဘူးမဖြတ်လည်းမခံစားဖြတ်လည်းမခံစားရဘူးအဲတကူဆိုလို့ရှိရင်ထက်ကရှိနေမြင်နေရတဲ့သီးခံနိုင်တာကိုမှထက်ကတကယ်သီးခံမှုအစစ်လို့ထက်ကခံယူရဲအဲ့လိုဘဲပြတ်သွားရဲဆိုရင်တော့မှအိမ်မှာကတ်ထားတဲ့ဘဲတပ်ပုံတို့အဲဘဲနဲ့ပတ်သက်တဲ့ပစ္စည်းတွေတို့တချို့ဆိုအကုန်လွတ်ပစ်ကြတာလေလွတ်ပစ်ကြတယ်မဟုတ်ဘူးအေးဆေးပဲဘဲပုံကတ်ထားတာဆက်ကတ်ထားတယ်သူနဲ့ပတ်သက်တဲ့ပစ္စည်းတွေလားအေးဆက်သုံးနေတယ်သူလက်ဆောင်ပေးတဲ့ပစ္စည်းလားအဆက်သုံးနေတယ်ဘာမှတကူမှပြန်မပေးဘူးနော်အမလေးထိခိုက်နေတာရဲ့မြင်နေရတဲ့သူမျက်နှာယူနေတိုင်းနေတိုင်းအိမ်မှာမြင်နေရတဲ့သူနဲ့ကုန်းနဲ့ဘာမှမပတ်သက်ဘူးဆိုပြီး neglect လုပ်နိုင်တဲ့စိတ်မျိုးဖြစ်တဲ့အထိကိုယ့်ကိုကျင့်ယူပလိုက်တာအဲ့တော့လမ်းမှာမတော်စားဖက်ခနဲ့တို့လေအစ်စိပဲနေတိုင်းတွေ့နေရတဲ့အိမ်မှာပုံနေမှာဘာမှရှိုးလို့ရှင်းတဲ့ဖြစ်တာမျိုးတွေဟိုတဲ့မလားအဲ့ဘာမှမဖြစ်ဘူးသူတို့ကသာဟဲ့မနေတတ်မထိုင်တတ်တယ်ဖြစ်ပြီးတော့ခံစားနေကြတဲ့အချိန်မှာအိုးကွာအစ်စိပဲအဲ့လိုမျိုးကြင့်ယူထားတာဘာမှတဏှာကိလေသာမရှိတဲ့နေရာကိုသွားပုံနေပြီးငါကဘာမှတဏှာမရှိဘူးငါကိလေသာမရှိဘူးပြောနေရမျိုးမဟုတ်ပဲねတဏှာကိလေသာကြီးဈာမှနေပြီးတော့မှတီးခံနိုင်တယ်ဓာတ်တွေကိုစင်ကျင်နိုင်တယ်ဆိုမှတကယ်တနာကိရတာကင်းနာရဲပြောတယ်အဲ့တိုင်းပဲကိုကအဲ့စကားနဲ့ကိုကကိုပြန်ပြီးတစ်ဖက်မှာဟိုအတိတ်ဘတူရလေးကျင့်သုံးပလိုက်တာပေါ့နော်ပြောမယ်ဆိုလို့ရှင်ထထုတ်မြန်မာနိုင်ငံမှာအလုပ်လက်မဲ့တွေများအကြောင်းလဲပါတယ်ပြီးတော့အချိန်နဲ့အမျှပတ်စံရတဲ့အလုပ်တွေလုပ်ခွင့်မရှိရကြောင်းလဲပါတယ်အချိန်ကိုတမိုးမထားတတ်ကြဘူးပေါ့နော်အချိန်တွေကလည်းအများကြီးပုံနေကြရဲပုံနေကြရဲအတွက်ဘာလုပ်လဲဆိုတော့ဟိုကိုကောင်ကြောင်သူများမကောင်ကြောင်ပဲတက်ပြီးတော့ပြောစရာ Facebook ကလည်းရှိနေတဲ့ခါကျတော့ကိုကောင်ကြောင်သူများမကောင်ကြောင်တွေပြောတယ်ကိုဘလို့ချစ်တဲ့ကြောင်ကိုဘလို့ကဖြစ်ကြောင်ညာဖြစ်ကြောင်အကူခံစားချက်တွေအကုန်လုံးကိုရိုက်စစ်စရာမလိုဘူးထုတ်ပြောတယ်ပြီးရင်သူများခံစားချက်တွေပြောလာတဲ့ခ
sharing caring low me as a caring low me as a tayo a pitting jar with penja, shima labido. I didn't have fighting so in a massa gemma, jelamasan it with the bone jibono. The domamiata running a my a chain a lahata yani jar at Changi, a low machine, ani it with my to Changi. The domamia to miau. โทรหน้าปุอฉิ่งใต้ปุนี่จ้ะหลุถ้าก็เท่เนี่ยอธิกาเนาะซုံးโหตะเนี่ยก็บอกเลยสว่าตลอดๆอ้านี่หลุเปล่าจ้าบ่เนาะตรุมาตาปะสันยะแม้อลุชิหลุชิงตรุดิหลุเปล่ามาอ้าบ่าเออโหดีหาตะคู่อ่ะบ่เนาะตลอดๆอยู่ซูเรอฉิ่งตะคู่รอผิดนี่บาบิเออตรุโกตะหยอกเชิงสิแล้วญูโทรไปจ้าก็ไลฟ์ไปแล้วอะเป็ดเต็มนี่แล้วโอ้คันซ้ามนี่แล้วพยาบาลตรุไปโกอยู่มายาโกไม่อยู่ไม่อยากอ่ะอย่าอารมณ์อ่ะผิดไปเป็ดต่อม
Miss Universe อันนี้เนี่ยผิดแค่ด้วยจังหนูตุบิเสวึกแค่บูได้คาจ้ะเอาลงนี่อปอลงนี่นมะเจ้มะสานาได้โหตาจ้อไม่ย่าจ้อสกะลงนี่แหละမျိုးสုံပြောสู่คันออกมาแล้วแต่ตรุเปียวได้สกาดิตรุบะซะว่ามาเว้ยถัดท้าไล่เดตรุเปียวได้สกาดิกกขณะโกดิซัมมาลีๆเราปกคะเนลาถี่ดาไม่ရှိอยู่ปะเนาะเลดังลาไม่ถี่บ่าวตรุอวยอ่ะเปียวแล้วเบญิ้วอ่ะเปียวลุเปียวนี่มันไม่ติดอยู่เลยอะห่าโกโกยูมะโกถี่ดาบ่ะคันซาพี่รออ้างอเปียวนี่จ้างอเปียวนี่จ้
ဆိုပြီးအင်းသိပြန်ထိုက်တာရှင်အုံနောက်နဲ့စဉ်းစားလိုက်တယ်အော်ငါ့ကိုအဲ့လိုမျိုးပြောတယ်ငါပြင်လိုက်ရင်တော့ငါအတွက်ပိုကောင်းမှာပဲ အုံနောက်နဲ့ရှူစရာရှင်ထဲယူတယ်လုံနိုင်တာရှင်လုံတယ်မလုံနိုင်ဘူးကိုယ့်ရဲ့လုံးဝအကျင့်ပြီးစားလူထက်တော့အရင်စကားများတာပဲဗာပြည့်တယ်ညပြည့်တယ်အဲ့လိုပြောတဲ့စကားဆက်စလူထားရင်တော့တစ်ခါကျလို့ရှင်ပြောတယ်ဟိုအရင်တော်တော်လတ်လတ်နေတဲ့ဟာကိုယ့်ကကိုဟို personality ကောင်းတဲ့ဟာကိုမလိုတဲ့လူတွေနဲ့လုပ်နေမှကြတော့ဒါအရင်ဆက်စလုပ်ထားအရင်ရွာလို့မြင်ကောင်းမြင်နေမှာဒါဒီငါအကျင့်ငါမပြင်ပေးနိုင်ဘူးဘယ်သူမှငါမထိခိုက်ဘူးလို့ထင်မပြင်ဘူးသန်ကယူအဲ့လိုပြောရတဲ့အတွက်စိတ်တူလို့ဆက်ပြောကိုကတော့ဒီတိုင်းပဲနေဦးမှာပဲပေါ့နော်အာ အလုံးကိုအေဂျင့်နဲ့မြစ်တာတစ်ခုနဲ့တော့တဲ့အမြဲတမ်းဟိုမြစ်တာထားပါတယ်တတဝါရအလုံးကဒန်းသူမြစ်တာထားပါတယ်တတနိုင်ဆုံးလဲအကောင်းဆုံးထက်ရွေးချယ်တာရဲ့အသက်မဝင်ကြောင်းလမ်းကြောင်းပေါ်ကနေပြီးတော့အကောင်းဆုံးစူးစမ်းရှောက်လန်းနေပြီးတော့တစ်ဖက်တစ်လမ်းကနေအများပြည်သူအကျိုးပြုနိုင်တဲ့သူတယောက်ဖြစ်အောင်ထက်စူးစမ်းရက်တည်နေပါတယ်လို့အဲ့အတွက်လိုအပ်တာရှိလို့ရှိရင်လဲနားလဲခွင့်လို့သိခံ
ဒါပေမဲ့ရဲ့ comment ဆိုင်အကုန်လုံးနိုင်အောင်အမုန်းမပါဘဲနဲ့နားလည်ပေးထားပါရှင်ကျေးဇူးများကြီးတင်ပါတယ်